မင်္ဂလာပါကျွန်တော်စလေးရနေ့ညနေခင်6နာရီအချိန်ထိနောက်ဆုံးရပြည်တွင်သတင်းတွေကိုတင်ဆက်ပေးပါရမယ်ကျွန်တော်စိုးသူအောင်ပါပလောမြို့နယ်တပ်ဖွဲ့မှစစ်ကောင်စီတပ်သား18ယောက်သေပြီးကာကွယ်ရေးတပ်ဖွဲ့ဝင်1ယောက်ကြာဆုံးခဲ့ရပါတယ်စစ်ကောင်စီတပ်ဖွဲ့ဝင်အရာရှိတချို့ကိုဖမ်းဆီးထားကြောင်းအေအေဘက်ကပြောပါတယ်တရချောင်းရငဲရွာမှာပြည်ခံပြိုးပါတီဝင်ရဲ့နေအိမ်မိရှုခံရပါတယ်နိုင်ငံတကာသတင်းတွေဘက်မှာတော့မူရေးဥပဒေကိုဖြေလျှော့ပေးလိုက်တဲ့ထိုင်းနိုင်ငံမှာစေးကြောက်ပွဲတော်တွေကျင်းပနေပါပြီဒီအကြောင်းတွေပါဝင်တဲ့နောက်ဆုံးရပြည်တွင်းနဲ့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးပါတော့မယ်။တရင်းနိုင်ငံဒေသကြီးဘိတ်ခရိုင်ပလောမြို့နယ်ကျောင်းနေကျွာမှာယမနေ့ဂျွန်လ13ရက်ကစစ်ကောင်စီတပ်နဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တို့ထိတွေ့တိုက်ပွဲဖြစ်ပွားခဲ့ကြောင်းသိရပါတယ်။ယမနေ့က2ချိန်တတိုင်းထိတွေ့တိုက်ပွဲမှာစစ်ကောင်စီတပ်သား18ယောက်သေပြီး PDF ဘက်က1ယောက်ကြာဆုံးက2ယောက်ဒဏ်ရာရရှိခဲ့ကြောင်းပလောပြည်ပဒက်ဖန့်ဖို့အဖွဲ့ရဲ့ဒီကနေ့ဂျွန်လ14ရက်နေ့ထုတ်ပြန်ချက်အရသိရပါတယ်။အဆိုပါတိုက်ပွဲမှာစစ်ကောင်စီဘက်ကစစ်ကြောင်းထိုးဝင်ရောက်လာပြီးနောက်လက်နက်ကြီးတွေနဲ့စတင်ပစ်ခတ်မှုကြောင့်နှစ်ဖက်အပြန်အလှန်တိုက်ပွဲပြင်းထန်ခဲ့တယ်လို့ဒေသခံတွေစီကသိရပါတယ်။ပလောဒီတာကာကွယ်ရေးတပ်ဖွဲ့ PRDF ကတာဝန်ရှိသူတယောက်ကနှစ်ဖက်ပစ်ခတ်မှုကြောင့်စစ်တပ်ဘက်ကတေဆုံးသူ18ယောက်လို့အတည်ပြုရပါတယ်။ကျွန်တော်တို့ PDF ဘက်ကတော့တယောက်ကြာဆုံးတယ်။နှစ်ယောက်ကတော့ဒဏ်ရာရတာမျိုးရှိတယ်။ပြည်သူတွေကတော့ထိခိုက်ဖမ်းဆီးခံရတာမျိုးမကြားမိသေးဘူးလို့ပြောပါတယ်။ဂျွန်လ13ရက်နေ့မနက်6နာရီကနေ7နာရီချိန်ထိပထမအကြိမ်ထိတွေ့တိုက်ပွဲမှာစစ်ကောင်စီဘက်က၈ယောက်တိစုံခဲ့ကနေ့လယ်ပိုင်းတိုက်ပွဲမှာလည်းစစ်ကောင်စီဘက်ကပြစ်ခတ်တဲ့လက်နက်ကြီးကြီးချိုရင်းပေါက်ကွဲမှုကြောင့်စစ်ကောင်စီတပ်သား၁၀ယောက်ထပ်မံတိစုံခဲ့ကြောင်းသိရပါဗျ။ဒီတိုက်ပွဲအပေါ်မှာသိပြီးတော့အာရမှုကတော့အခုထိမရှိသေးဘူး။စူးစမ်းနေပါတယ်လို့ပြည်သူ့ကာကွယ်ရေးတပ်မတော်ပလောပြည်ပဒက်ဖန့်ဖို့ကသတင်းနဲ့ပြန်ကြားရေးတာဝန်ခံကပြောပါဗျ။ရင်းတိုက်ပွဲကြောင့်စစ်ကောင်စီတပ်သားတွေဟာကျောင်းနေကျွာမှာပြည်သူနေအိမ်9လုံးနဲ့စံကယ်၄စီးတို့ကိုမိရှုဖျက်ဆီးမှုတွေပြုလုပ်သွားကြောင်းလည်းသိရပါဗျခင်ဗျစစ်ကောင်စီတပ်ဘက်ကရခိုင်တပ်တော် AA တပ်ဖွဲ့ဝင်တချို့ကိုနေအိမ်အထိညအချိန်မတော်ဝင်ရောက်ဖမ်းဆီးမှုတွေပြုလုပ်နေတဲ့အတွက် AA ဘက်ကလည်းတံပြန်တုံ့ပြန်တဲ့အနေနဲ့စစ်ကောင်စီတပ်ဖွဲ့ဝင်အရာရှိတချို့ကိုဖမ်းဆီးထားကြောင်းရခိုင်တပ်တော် AA ပြန်ကြားရေးတာဝန်ခံဥက္ကဋ္ဌဒုခကပြောပါတယ်ဒီကနေ့ဂျွန်လ14ရက်နေ့မနက်ပိုင်းရခိုင်တပ်တော် AA ရဲ့တတိယအကြိမ်မြောက်သတင်းစာရှင်းလင်းပွဲမှာဥက္ကဋ္ဌဒုခကအဲ့လိုပြောကြားခဲ့တာပါကျွန်တော်တို့ ULA တပ်ဖွဲ့ဝင်တွေရဲ့နေအိမ်တွေကိုညအချိန်မတော်ဝင်ရောက်ဖမ်းဆီးမှုတွေရှိနေပါတယ်။အရင်လားနဲ့ဒီလားထဲမှာ ULA တပ်ဖွဲ့ဝင်တို့ကိုစစ်ကောင်စီကဖမ်းဆီးထားတာရှိပါတယ်။အဲ့ဒီအတွက်ကျွန်တော်တို့ဘက်ကလည်းပြန်လည်ဖမ်းဆီးရတာဖြစ်ပါတယ်လို့၎င်းကပြောပါတယ်။ရခိုင်တပ်တော် AA ဘက်ကဖမ်းဆီးထားတဲ့စစ်ကောင်စီတပ်ဖွဲ့ဝင်အရေအတွက်နဲ့အရာရှိအရေအတွက်ကိုတော့ဥက္ကဋ္ဌဒုခကထည့်သွင်းပြောကြားခဲ့တာမရှိပါဘူး။ရခိုင်ပြည်နယ်အတွင်းနှစ်ဖက်ဆင်ရေးသင်းမာနေချိန်မေလနဲ့ဂျွန်လအစောပိုင်းမှာရခိုင်တပ်တော် AA တပ်ဖွဲ့ဝင်တို့ကိုစစ်ကောင်စီဘက်ကနေအိမ်အထိဝင်ရောက်ဖမ်းဆီးမှုတွေပြုလုပ်နေတာပါအဆိုပါဖမ်းဆီးထိန်းသိမ်းခံရတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေကိုကောင်းမွန်စွာထိန်းသိမ်းထားတဲ့ကဲသို့စစ်ကောင်စီဘက်ကလည်းဖမ်းဆီးထိန်းသိမ်းခံရတဲ့ AA တပ်ဖွဲ့ဝင်တို့ကိုကောင်းမွန်စွာထိန်းသိမ်းထားမယ်လို့မျှော်လင့်ကြောင်းဥက္ကဋ္ဌဒုခကပြောပါတယ်ဒါအပြင်မှာစစ်ကောင်စီဘက်ကဖမ်းဆီးထိန်းသိမ်းထားတဲ့ AA တပ်ဖွဲ့ဝင်တွေကိုပြန်လွှတ်ပေးမယ်ဆိုရင်၎င်းတို့ထိန်းသိမ်းထားတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တို့ကိုလည်းချက်ချင်းပြန်လွှတ်ပေးမယ်လို့ဥက္ကဋ္ဌဒုခကသတင်းစာရှင်းလင်းပွဲမှာပြောကြားပါတယ်ကျွန်တော်တို့ဘက်ကဖမ်းဆီးထိန်းသိမ်းထားတာမြန်မာစစ်တပ်အရာရှိတချို့ရှိပါတယ်။နှစ်ဖက်တပ်ဖွဲ့ဝင်တွေဖမ်းဆီးခံရတဲ့တပ်ဖွဲ့ဝင်တွေလွတ်မြောက်ဖို့အတွက်ကို့အဖွဲ့အစည်းကိုကိုပြန်ရောက်ဖို့အတွက်ဂျားလူကနေတဆင့်ညှိနှိုင်းဆောင်ရွက်မှုတွေရှိပါတယ်လို့ဥက္ကဋ္ဌဒုခကပြောပါတယ်။ပြီးခဲ့တဲ့ဂျွန်လ17ရက်နေ့မှာရခိုင်ပြည်နယ်ကြောက်တော်မြို့မှာတောလာနေတဲ့စစ်ကောင်စီတပ်ဖွဲ့ဝင်2ယောက်ကိုလည်းဖမ်းဆီးခဲ့ကြောင်းအေအေကပြောပါတယ်။ရခိုင်ပြည်နယ်မှာအခုသလောကာလအတွင်းစစ်ကောင်စီတပ်နဲ့ရခိုင်တပ်တော်အေအေတပ်ဖွဲ့ဝင်တွေအကြားနှစ်ဖက်စည်ရေးတင်းမာနေပြီးစစ်ကောင်စီတပ်စခန်းနဲ့နှီးကတဲ့နေရာတွေကိုတွာလာခြင်းမပြုဘဲရှောင်ရှားနေထိုင်ကြဖို့ကိုလည်းဥက္ကဋ္ဌဒုခကသတင်းစာရှင်းလင်းပွဲမှာထပ်မံတိုက်တွန်းခဲ့ပါတယ်။ဆက်လက်ပြီးဒဝဲခရိုင်တရချောင်းမြို့နယ်မှာရှိတဲ့ရံငဲရွာမှာဂျွန်လ13ရက်မွန်းလွဲ2နာရီလောက်ကပြည်ခံပြိုးပါတီဝင်နေအိမ်တစ်ဆောင်မိရှုခံရကြောင်းဒေသခံတွေကသိရပါတယ်။အဆိုပါမိရှုခံရတဲ့ပြည်ခံပြိုးပါတီဝင်နေအိမ်ပိုင်ရှင်ဟာဦးဖိုးထော်ဆိုသူရဲ့နေအိမ်ဖြစ်ကြောင်းသိရပြီးတော့၎င်းဟာစစ်ကောင်စီတရင်ပေးဒလန်လို့နာမည်ထွက်နေသူတယောက်ဖြစ်တယ်လို့လည်းဒေသခံတွေရဲ့ပြောပြချက်အရသိရပါဗျ။ရင်းမီရှုခံရမှုဖြစ်စဉ်ဟာပြည်သူ့ကာကွယ်ရေးတပ်ဖွဲ့ကလာရောက်လုံဆောင်ခဲ့တာလို့လည်းမျက်မြင်သက်သေတွေကပြောပါဗျ။အဆိုပါဖြစ်စဉ်ဖြစ်ပွားပြီးတဲ့နောက်စစ်ကောင်စီတပ်ကလာရောက်ပြီးတနက်နေ့ပြစ်ခတ်မှုတွေပြုလုပ်ခဲ့ကြောင်းဒေသခံတွေစီကနေသိရပါဗျခင်ဗျ။ဆက်လက်ပြီးတော့နိုင်ငံတကာသတင်းတွေဘက်ကိုလည်းတွားရအောင်ပါ။မူရေးဥပဒေကိုဖြေလျှော့ပေးလိုက်တဲ့ထိုင်းနိုင်ငံမှာစေးကြောက်ပွဲတော်တွေကျင်းပနေပါပြီ။အပြည့်အစုံကိုကြည့်အောင်ပါ
နိုင်ငံရဲ့မွေးရစေးဝါးနဲ့ပတ်သက်တဲ့ဥပဒေများကိုဖြေလျှော့ပေးဖို့ဆုံးဖြတ်ချက်အတည်ပြုပြီးနောက်ပိုင်းကျေးရောင်တွေအောက်မှာပျော်ပျော်ပါပါကျင်းပခဲ့တဲ့ထိုင်းနိုင်ငံရဲ့အဓိကစေးကြောက်ပွဲတော်စီကနေမိကိုညှော်နှံ့တွေထွက်ပေါ်နေပါတယ်။ထိုင်းနိုင်ငံဟာ၎င်းရဲ့ပြင်းထန်တဲ့မွေးရစေးဝါးဥပဒေအတွက်ကာလတာရှည်နာမည်ကြီးခဲ့ပေမဲ့မကြသေးမီနှစ်များအတွင်းအဆိုပါဥပဒေတွေကိုအဆိုရကတိတိတသားဖြေလျှော့ပေးခဲ့ပြီးနောက်ပိုင်းကျန်တာပရိနေမှာတော့စေးကြောက်ကိုမွေးရစေးဝါးစင်းမှထုတ်ပယ်ကစိုက်ပျိုးမှုနဲ့လက်ဝဲထားရှိမှုတွေကိုတရားဝင်ခွင့်ပြုလိုက်ပါတယ်။အပန်းဖြေအသုံးပြုမှုကိုတရားဝင်ဖြစ်စေရန်ကနေဒါနဲ့ဥရုဂွေးတို့ရဲ့ဆုံးဖြတ်ချက်များပြတ်ပြားနေချိန်မှာထိုင်းနိုင်ငံအနေနဲ့ကမ္ဘာလုံးဆိုင်ရာဈေးကွက်အတွင်းကဒေါ်လာဘီလီယံပေါင်းများစွာတန်ကြီးရှိနေပြီဖြစ်တဲ့တရားဝင်စေးကြောက်ထုတ်ကုန်များအထူးသဖြင့်အစားအသောက်နဲ့စေးဝါးသုံးစွဲမှုအတွက်ငွေတွေတည့်ယူနိုင်ဖို့မျှော်လင့်ထားပါတယ်။စေးကြောက်ထောက်ခံအားပေးရေးအဖွဲ့ Highland Network မှစီစဉ်ကျင်းပတဲ့ပွဲတော်တို့ပျော်ရွှင်စွာတက်ရောက်လာကြသူထောင်ပေါင်းများစွာဟာအသည့်ဖြည့်လျှော့ပေးလိုက်တဲ့စည်းမျဉ်းများကိုမျက်ကွယ်ပြုလိုက်ကြပါတယ်။ပွဲစချိန်ကစလို့လူတွေကကျွန်တော်ကိုမြည်းစမ်းဖို့နမူနာတွေပေးနေကြပြီးဗနလိတ်ဆိုတာမပြောနိုင်ပေမဲ့နေခင်းကြတော့အားလုံးကုန်သွားတယ်လို့ဗန်ကောက်မှာလွန်ခဲ့တဲ့15နှစ်ကလေးကနေထိုင်ခဲ့တဲ့ American Jazz ဂီတာသမားကပြောပြပါတယ်။မြစီမားရဲ့သတင်းအစီအစဉ်ကိုဒီမှာခဏရနာကြပါတယ်။ကြည့်ရှုခဲ့ကြတဲ့မိဘပြည်သူတူးချင်းစီကိုကျေးဇူးအထူးပဲတင်ရှိပါတယ်။ကျွန်တော်တို့သတင်းနဲ့တူတူပြန်ဆောင်ကြပါဦးမယ်။